နော်နောက်ကပတ်တော်နဲ့ဟောပြောဝင်ကမဲဆရာကိုအားလုံးလက်ခုပ်ကြီးလည်းအတူတူကကြိုဆိုကြရအောင်ဟာလေလုယာအာမင်ဟာလေလုယာအာမင်ဒီကောင်းချက်လားအာမင်ညာခင်ကကောင်းမြတ်ပါတယ်ကျွန်တော်တို့အတွက်ဒီနေ့အကောင်းဆုံးကြီးချက်ကိုပြင်ဆင်ပြည့်တဲ့ဖရာဖြစ်တယ်အာမင်လောကမှာဖရာကြောင့်လာခြင်းတဲ့လူအများကြီးရှိတယ်ရောက်ခြင်းတဲ့လူတဲရောက်တာမဟုတ်ပါဖရာတစ်ခင်းကောင်းပြင်းမင်္ဂလာခံစားတဲ့လူတွေကိုပဲရောက်တာပါကျွန်တော်ကြောင့်ကိုမကြောင့်တဲ့တို့မှာဖရာပြီမှာအဆောင်ကနေပြင်မှာနေတယ်အားဖရာတဲ့ Home Self မတက်နိုင်တဲ့ချိန်မှာ Home Self ကအားစားနေတယ်โอ้ผมสับกองเกตปูยพระยาให้กองตีดูราเบสไอ้นี่ยาสาเกทีนี้มาแล้วดิพระยาจังยောက်ดากะตอยงตายงเนี่ยยောက်ดาพระยาเนี่ยกองเนี่ยชิงกันซาโลยောက်ดาไปบาเดตนอเยนามีกาไฮโดปาไปบาเดสไฮปาโลขอบาเดตนอกาเทมปีเนปีเดมาดีแค่บาเดตนอเยလောက်ခဲ့တဲ့အတိတ်ကအဲကျွန်တော်လောက်ခဲ့တဲ့ຢာလေးကကျက်ဆက်ကြမ်းမှာပေါ့နော်ကျက်ဆက်ကြမ်းမှာစာတန်ပြီးခဲ့တယ်အာနတ်ဖောင်းတစ်စက်တိလောက်မှာပြခင်ကအဲ့ဒီကျက်ဆက်ကြမ်းမှာလောက်ရင်းနဲ့ roster ပတ်ပူရအာ property ခဲ့တာပေါ့နော်အမေရိကန်ကနေဆက်မှဇာမနော်လေ property တွေကျွန်တော်ကြောင့်သူလေးတွေကလည်း property တွေဆရာ gospel တော့ပါအာ offer ပြခဲ့တယ်ဘနော်အနေနဲ့တော့တိတ်မတွားရဲပေါ့အာမတတ်နိုင်တာမလို့တတ်တာအများရှိတယ်နောက်ဆုံးမှာကြတော့ညီမင်းခွန်းနဲ့ဟိုဘီဖျားခင်တွားပါမယ်ဆိုပြီးတွားတယ်တွားတဲ့ခါမှာဖျားခင်ကအထူးဘောင်းချပြခဲ့တယ်ဝီဆုံတဲ့နေရာမှာပို့ခဲ့တယ်ပေါ့နော်အိန္ဒိယနဲ့ဆတ်မှာအခက်ဆုံးလဲပြောလို့ရတယ်ပေါ့နော်အာပို့ခဲ့မယ်ဆိုရင်စေငါမလာဖြစ်နေတဲ့တွားရတဲ့ဘူနီယာရောက်တဲ့ခါမှာမနေ့ထားတာလုံးဝအစဲမပြေဘူးပေါ့နော်တထိုးလို့တဲ့အတွက်ဆိုတော့အာမကောင်းဘူးဆွေလည်းဖုန်းလို့ပြကြပါအင်တာမစီဘူးတဆိုလို့မော်လဲနေဆွေနဲ့အာတောင်းတဲ့ချေကိုလာဆွေရနောက်ကနေဝတ်ကနေလာလိုက်လဲလိုက်ပြီးတယ်ပေါ့နော်အာကြာကြီးတနာတော့တနာရဲ့ဝတ်နာဆိုတော့တနာတော့ခံနိုင်တော့ပေါ့နော်နော်နောက်လိုက်တဲ့ကြောင့်သူလေးတွေအားလုံးဝမခံဘူး။ဆရာမဖြစ်နိုင်ဘူးနောက်တကြောတော်ရအောင်ဆိုပြီးမှအာနာနဲ့နောက်တော့အဲ့ဒီဘက်ကိုလည်းတွားခဲ့တယ်ပြီးမှဖလမ်နဲ့ကိုလည်းတွားခဲ့တယ်စစ်တိုက်တယ်လောက်ကိုင်ဘက်ကိုလည်းရောက်ခဲ့ပို့တယ်ပေါ့နော်။ဘုရားခင်ကအာကျွန်တော်ဝတ်စပယ်တော်တဲ့ခါမှသူတစ်ဖက်သူပါဝင်ခဲ့တယ်ဖလမ်နဲ့တွားတော့မှဆိုရင်လုံးဝတော့ရောက်တဲ့ခါမှကျွန်တော်ကဒီရင်လို့နဲ့တရားဟောတယ်တန်တတယောက်ကဖလားလို့နဲ့တရားဟောတယ်အဲ့ဒီညမှာကျွန်တော်တန်ရှင်တို့ရင်တော့အကြောင်းကိုပြန်ခဲ့တယ်တရားကြောင့်ပြတဲ့ခါမှရှင်မတရားကကျွန်တော်ကိုစကားပြောကျွန်တော်နားမလည်နိုင်ဘွာကြောင့်လည်းဆိုတော့စကားပြန်ကုန်ရတဲ့ခါမှဒီညဆရာရဲ့တရားဟောတာကကိုစားနေတဲ့ကိုစကားလို့ကောင်းကောင်းတလုံးမကျန်နားလေဒီနေ့ဒီတခါလဲအဲ့ဒီလေရောက်တဲ့ခါမှာပြီးခဲ့တဲ့ပတ်မှာပေါ့နော်ဒီ Sunday မှာကျွန်တော်တရားဟောတယ်အရင်မှတရားရှိတယ်သူကကျွန်တော်တည်တယ်လို့လည်းဟောတာပေါ့ညာချက်တွေးမှာသမင်းစားတယ်ဒီနေ့သူစားတယ်ရှေ့ရဲ့တရားဟောတာအားလုံးနားလေတယ်ခရီးချမ်းတော်ဖို့ပြင်ဆင်တဲ့ကတည်းကလွတ်လပ်သွားတယ်တဲ့အာအခက်ခဲအားလုံးအားပေါ့တော့ညာသူစားတယ်ကပလူလဲဆိုပေတော့ညာတဲ့တတိခါဘုရားတခင်ကကျွန်တော်တို့နဲ့အတူပါစီအာမင်ကျွန်တော်တို့ကအားလုံးကိုပဲလို့ပြောမလဲမလုံနိုင်တဲ့အရာများကိုလည်းလုံစီတဲ့ဘုရားအာမင်အာတတိခါကိုတအားထွက်လာတယ်အာမင်နော်ဆူရင်အမနော်ကြီးသာမတီးတာဆောဖာလမ်တီးအဲ့ဒီတခြင်းပိုင်းမှာဇန်ကိုမနထောင်းကိုခုနေမှာအမတော့ထဲမှာတောင်းတကုံအရာငားရက်ကွက်မှာလောက်ခဲ့တဲ့အဲ့ချိန်မှာဆိုတော့ကဘာမှစကားလုံးဝမပြောတတ်သေးဘူး။စီခံတော်မယ်ဆိုရင်တကယ်ချင်းဒီခေါ်ပြီးမှစီခံတော်တည်ရတဲ့ချင်း။အရာစိတ်နာလို့ကျွန်တော်ဘာမှစကားပြောတတ်ဖို့ကြိုးစားခဲ့တဲ့
မင်းတနာပြုတ်သွားတယ်သူများစီမှာအဲဝင်ကလေးဝင်ရတယ်တော့ပြောတာကိုသူတို့ကလုံးဝနားမလဲဘာကြီးဆိုတာအားစိတ်တိုင်းကြားတယ်ဘယ်လိုဖြစ်လာလဲဆိုပြီးမှကျွန်တော်စုတောင်းရင်များတန်ရတဆုတောင်းတယ်စုတောင်းတဲ့အခါမှာဘုရားကအချင်းတပုတ်ကိုအမှန်ဆုံးကျွန်တော်အဆောဖမ်းပြီးထားလဲမပြီးတတ်ဘုရားသခင်ကလိုအပ်တဲ့ဟာအလိုပြီးတတ်တယ်အဲ့ဒါသင်္ဆတ်တယ်ဆိုတာကဘယ်လိုပြောမလဲညီထားတဲ့ပြည်သက်ဆံမလို့ပါဘုရားပြီးရင်လည်းဆက်လို့ရတယ်အာမင်ဒီတခါလည်းမြတ်ဘုရားတဲ့ခါမှာသခြင်းတားထွက်လာတော့အဲ့ဒီညမှာလည်းသခြင်းတပုတ်ကိုဆက်ခဲ့တယ်အခုသူတို့ကစတီဒီယမ်မှာတရားဆိုခိုင်းတယ်အာတော့ဆူရာကတော့တော့အသက်တာမှာအလိုအဆုံးပြားနေကျွမ်းဝင်ဘုရားနဲ့ပြီးဟောနော်လူတောက်ဖြစ်တဲ့အတိတ်ကဘုရားနဲ့ပြီးအာကြာအဒိတနာချာခန်တိဆယ်နိမဘယ်လိုရှိထားတယ်လဲဆိုတော့အထောချာစကားဟူမူကားဘုရားတခင်ကိုကြောက်ရွံ့၍ပြည့်ညက်တော်တို့ကိုဆောင်ဆော့တော်ဤရှိကားလူနဲ့ဆက်ဆိုင်တော်အစာအာလုံးအစုံတို့အချို့ချာတဲ့လေကျွန်တော်တို့ရဲ့ကာဝင်ကဖရားရဲ့စကားနာထောင်ကိုပြင်ဆင်ထားတယ်။ဟန်စင်းချင်းခါရတဲ့လူသားတွေတခြားတာဝန်မရှိပါဘူး။ဒီမှာမိမမြရိကတည်ကြမှာခလီရိကမိဘစကားကိုနာထောင်ပြီးတော့ဝန်တာတယ်။တို့တောင်းတာကတာတာတမီတောင်းတာမို့တောင်းတယ်ဒီဘာဒီကဝင်တာလည်းအကောင်းဆုံးအင်ဂျင်ကိုဝင်တယ်။အဲဒါဘာကြောင့်လဲ။ဒီဘာဒီစကားနာတယ်။သူနည်းသူဆိုတော့ကျွန်တော်တို့ခရိယာရဲ့အတ္တမှာဖရာရဲ့စကားနာတော့ကျွန်တော်တို့အတ္တမှာတာဝန်ရှိတဲ့တာဝန်ရင်းဒီနည်းမှာဟောကြားပြန်ကျွန်တော်သင်ပြပါပါ။ဖရာရဲ့စကားနာထောင်တဲ့သူများတိုင်းမှာပြောထားမယ်ဆိုရင်ဘုရားရဲ့စကားနာထောင်တဲ့ခါမှာကျွန်တော်တို့ဒီပါဟာခဲ့ရမယ်အရာရှိတယ်ဘာကြောင့်လဲဆိုတော့ဘုရားကသူမကောင်းတဲ့အရာမကျိတ်တဲ့အရာနဲ့သူကအတူနေလို့မရတဲ့ကြောင့်ကဘောချာအခါတည်းဆက်နေဟတဲ့ခါမှာဘုရားသခင်ကအာဗျံကိုဟောခဲ့ရတယ်ဘာကြောင့်လဲကောင်းကြည့်ပြီးချင်လို့အဲ့တော့ကြောင့်ပြာခင်ကအာဗျံစီမှာသူ့အင်ကိုထားခဲ့ပူရသူ့အမျိုးတွေကိုထားခဲ့ပူရသူ့ပစ္စည်းဥစ္စာတွေထားခဲ့ပူရပြောက်ခဲ့အာဗျာနဲ့ဘုရားသခင်ပြန်ပြီးချင်းစီဘုဘီဘုရားသခင်ကခေါ်ခဲ့တယ်ဆိုတဲ့သူကဘုရားရဲ့နောက်ကိုလိုက်တယ်သူစားလိုက်ခဲ့တဲ့သူ့အင်ကနေထွက်တယ်ဘုရားသခင်နဲ့စကားနာထောင်တဲ့အတွက်ကြောင့်အခက်ခဲမရှိဘူးလို့မဟုတ်ပါဘူးအခက်ခဲကြုံတယ်ကျွန်တော်တို့ရဲ့ဒီနေ့မှာစိတ်ထဲမှာရှိပါပါအားကျွန်တော်ခရိယာဖြစ်တယ်ဘုရားကျမ်းမာမှာတက်တာပဲဘုရားကိုပူဖို့တော့ပြီးတော့ကျွန်တော်ဒီလိုခံခဲ့ရတယ်ရှိလားအာစိတ်ထဲမှာခံစားခြင်းတလို့ရှိကောင်းရှိနိုင်တယ်အာဘံလည်းအဲ့လိုပဲဘုရားစကားနာသူမင်းမကိုဘယ်လိုပြောမလဲအလို့ခံခံနေဒါပြင်းနဲ့ဖရာရဲ့စကားနာထောင်တဲ့အတွက်ကြောင့်ဖရာကသူ့နဲ့သူပါစီဆာလန်ဂျာကန်ပြည့်ကိုစက်တိတန်ရဆက်လေးမှာခက်ခဲခဲမှာကြေလွတ်တော်မူတယ်အာဗျံကဖရာရဲ့စကားနာထောင်တဲ့အတွက်ကြောင့်အဲ့ဒီခက်ခဲတဲ့အရာကကျွန်တော်တို့ရဲ့အတ္တသားမှာလေဘုရားသခင်ရဲ့စကားနာထောင်တဲ့ခါမှာကျွန်တော်တို့ဖြစ်တာဟာခဲ့ဘုရားမလူချင်တဲ့အရာများဟာခဲ့လူပါတယ်သူရဲ့စကားကိုနာထောင်အာဗျံကဘုရားသခင်စကားနာထောင်တဲ့တော်တာသူကသူ့အင်ကနေထွက်ခဲ့တယ်နော်ဘ
အတိတ်တဲ့နေရာမှာကျွန်တော်တို့လူပေါ်တော့အပြားပဲကျိုးမတိတဲ့နေရာမှာရောက်တယ်တခြားနိုင်ငံရောက်တာအကျောင်းကိုမီးလိုက်ရင်တော့တပတ်တော်ပြောင်းလို့မကုန်တော့ကိုယ့်ကိုယ်မရှိကြမယ်လို့ဟုတ်တယ်အခက်ခဲပါလို့ရှိတယ်ပေါ့နော်ဘာလို့ကျုံခဲတယ်ကကိုယ်မီးလိုက်တော့ကျွန်တော်တို့ဘဝမှာလည်းပြောစမ်းနေစီကြအပြားကအဲ့လိုပဲတခြားနေရာမှာတူတာအဲ့ဒါမျိုးကိုကျုံခဲဒါပေမဲ့ဖျားခိုက်တဲ့နေရာမှာသွားတဲ့အတွက်ကြောင့်တော့ဖြစ်တာဆုံဆုံကြည့်ကိုခါရတာမခါရဖျားစကားနာထောင်တဲ့အတွက်ကြောင့်သူ့ရဲ့အတ္တအားဖြင့်လူမျိုးတကာလုံးဖြစ်တယ်ဘယ်နေရာကနေစတာဖျားရဲ့စကားနာဖျားနာထောင်ဝန်မလေးပါဖျားရဲ့စကားနာဖျားရဲ့စကားနာထောင်ကြီးကဖျားခင်ကကျွန်တော်တို့ဒီကနေထွက်ပြရတော့ပြောင်းမှာမဟုတ်ပါဘူးဖျားခိုက်တဲ့စကားကျွန်တော်ဒီမနေ့ပြောပြတာကဖျားတခင်ကလက်တီးခေါ်ပါဆိုရင်ဟုတ်အာအပါဆိုရင်အလိုက်ပါအာမင်ခုံပါဆိုရင်ခုံလိုက်ပါအာမင်ဒါတွေကဖျားရဲ့စကားနာထောင်ကျွန်တော်တို့ကအာနိမ့်နဲ့ချီဆူတောင်းတယ်ဘောင်းချင်မရတာပါချမ်းတယ်ဖယားတခင်ခိုင်းရကိုမလုပ်ချင်ဘူးလက်မြောက်ပါဆိုတဲ့ခါမှာရှစ်လက်ဒီဟုတ်ခိုင်းတဲ့ခါမှာရှစ်တယ်ကကိုခိုင်းတဲ့ခါမှာရှစ်တယ်ဒီဟာကျွန်တော်တို့ရဲ့ကောင်းချီလေးကိုဖွင့်ပြန်အကောင်းဆုံးတော်တယ်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာအတော့တောင်ပြားဝမ်းမန်တနောကြောင့်သူအားရောင်းရှုတဲ့တရားကသူဟာကိုတအားနာတယ်ရှီခန်ပြရတဲ့ခါမှာအာကျောက်ကထဲမှာကျောက်စီလေပြီးနေပြီအတော့တရားကိုအာခွဲဖို့လုပ်လဲမယ်ဆိုပြီးမှကျွန်တော်ပြောသူကလည်းပိုက်ဆံလက်ဖြစ်တယ်အဲ့ဒီခွဲစစ်ခန်းဝင်ဖို့လဲကျောက်ရတယ်ဆိုတော့ဆူတောင်းနေဆူတောင်းနေနောက်ဆုံးတည်း depression was shit ဒါစံတော့ရင်တော့ center တဲ့ချင်းမှာအဲ့ဒီညမှာအတကုံခုံတယ်ဘုံပြီးမှဘုရားချမ်းပြတဲ့ခါမှာပြီးပေါက်တဲ့ခါကြောက်လုံးတလုံးကိုပါပြီးမှအဲ့ဒီနောက်ကတော့သူ့ဟာကိုဟာနာတာကိုပြုတ်သွားတယ်အာမင်ဟာလေလုယာအာမင်ဘုရားတခင်ကိုချီးမွမ်းချေဘုရားတခင်ချီးမွမ်းချေကတနော်တို့ကမတော်နိုင်တဲ့အရာများကျွန်တော်တို့မတောင်းတတဲ့အရာဒီနေရာမှာစင်တယ်ပါတဲ့ကြောင့်ဒီနေ့ပြန်ချလို့ပါ။ဟာလေလုယာ။အတွက်ကြောင့်ကျွန်တော်တို့ patient worship မှာအားလုံးကိုအားရပါရကောက်ဖို့ပုံဖို့ပြတဲ့ဘုရားကိုချီးမွမ်းဖို့ပြတဲ့လက်မြောက်တဲ့ခါမှာကျွန်တော်လက်လာလို့မြောက်လာမဟုတ်ပါဘူး။ဘုရားကိုချီးမြှင့်လို့လက်မြောက်လာဖြစ်ပါ။အာမင်။ပုံတဲ့ခါမှာဘုရားရဲ့ဟာလေလုယာ။ပုံတာနော်ခုံတဲ့ခါမှာတခုတွေကအားကြီးကြတဲ့တော့ကြံကြံသားတွေကနော်တအားကြီးပဲတအားကြီးကြတော့ကိစ္စမရှိလုံးဝမရှိဘူးတော့သူတို့ရှိမှတော့လာအလုပ်ခုံတာမဟုတ်ပါဘူးဘုရားကိုချီးမွမ်းလို့ဆိုတော့အတတ်ပေါ့အာမင်ဒေဇွတ်ကာလာအားကြီးမပြားတော့လို့တဲ့မတော်လို့မရဘူးတော့မတော်တတ်တယ်လားအဲ့ဒီနေရာမှာတဲ့ကြံတော့အာဘီဟန်ရဲ့ဘုရားတန်ဖို့စကားနာထောင်ရဲ့တိုင်ရဲ့ကျွန်တော်တို့ဘုရားရဲ့စကားနာနော်ရှုတောင်းတဲ့ဒီ pressure ဝစီမှာအဲ့လိုပြောမှလဲနုဆောင်မွေးတာကခုနပြောတဲ့အတိုင်းလက်တီဟုတ်ဖို့စိတ်နုဆောင်မှုဒါလည်းဆိုလက်တီဟုတ်ပါလက်မြောက်ဖို့နုဆောင်မွေးတာလက်မြောက်ဘုရားတခင်ကမကအတတ်တဲ့ကိုလည်းအာနာနဲ့ကခိုင်းတာလည်းစီတဲ့နေရာမှာဟုတ်ဖြစ်တဲ့အတိုင်းချီးမွမ်းဖို့လိုချင်တယ်။အာမင်။ဟာလေလုယာ။အတော့ကျွန်တော်တို့အသက်ပါ။ဘုရားရဲ့စကား။နာ။မရှိချင်အာဘီဟ။အတော့ကျွန်တော်တို့အသက်ပါ။ဘုရားရဲ့စကားကိုနားထောင်ပြီးဘုရားရဲ့လှုပ်ခိုက်တဲ့အခိုင်းလှုပ်လိုက်ပြီဆိုရင်သုတောင်းစတာပေါ့။ဒေ။ဟာ
ာလာဘယ်လိုကဘုရားကုံချီးမွမ်းတယ်အတကုံတောင်းရအတကုံတောင်းရကြားတဲ့ခါမှာစိတ်တောက်လိုက်ပြီးတယ်ဘုရားကံကမှဆိုချင်လိုက်ပြီးတယ်ဟာဘုရားကအဲ့လိုမတော်ပါနဲ့ကျွန်တော်မျက်နှာပြုတ်ပြီးမှလက်မြုပ်ချလိုက်ပါမင်းလက်ထဲမှာကောင်းချီးချချင်လို့လက်ကိုဆန်းချီးလိုက်ပါအဲ့လိုပြောချင်ပြောရတဲ့ချီးလေးစီအဲ့ကျွန်တော်တော့ကမှတော့ချာလို့မျိုးညီလိုက်အဲ့တော့ကျွန်တော်တော့ဘုရားတကယ်စကားတော်တော်တို့တာဝန်ခံရမယ်။ဘုရားစကားနာခွင့်ရင်တော်တော်တို့လိုအပ်တဲ့အင်းကပညာချောက်ပြီးမှာ။တော်တော်ကအဲ့လိုမောပဲတစ်ချင်လုံးတောင်းရတယ်တောင်းရတယ်။ရာခိုင်တဲ့အရာကြတော့ချက်တယ်။မပြောချင်ဘူးမလုပ်ချင်ဘူး။အဲ့တော့ကြောင့်တော်တော်တို့ရဲ့အတ္တတာဘုရားတခင်ရဲ့စကားဘုရားသခင်ကစကားပြောတဲ့အခါမှာတယောက်နဲ့တယောက်ဘယ်လိုပြောမလဲပြောရတဲ့ပုံစံမှမတူပါဘူးနော်တချို့လူတွေကအဲ့ဒီ pressure ကိုစီမှာဇာတ်တဲ့တော့ဇာတ်ကိုမှဇန်တဲ့လူမှဆွေးဆဲမှအနာကိုမှရှိသေးတယ် progress မှာရာကျ Sunday နေ့နာမှာဘာဝင်ခဲ့တယ်အဲ့ဒီချိန်မှာဆွေးဘုရားခင်ကတပတ်စာတွေ့နေတာဟောနာကြည့်ခဲ့အတူတူအဲ့တော့အဲ့ဒီဘုရားကျောင်းကိုမှပြတ်ကွက်နေအဲ့ဒီဘုရားကျောင်းမှာတက်ဖို့ဆိုအဲ့ဒီပတ်တော့အရာရှိနေတယ်တော်လေးပြန်ပါရတယ်ဘုရားကျောင်းတက်တဲ့ခါအဲ့ဒီချိန်မှာ person was sick ကျွန်တော်ရှိတဲ့နေရာကလက်လုံးကပြန်မယ်ကြာချိန်မှန်ခဲ့စက်ကတ်ခဲ့နေရာကျွန်တော်အမြဲတမ်းလောလတ်မှုခံထားတယ်အဲ့တော့ကျောင်းကျွန်တော်တို့ရဲ့တက်တာမှာခရိယာနေရာဆိုတာဘုရားစကားအတကြောင့်ဘုရားခေစကနာของကိုရောရံပထမအချက်အနေနဲ့ကျွန်တော်တို့ကထားခဲ့ရမယ်အရာဘုရားတွေကိုထားခဲ့ရမယ်ဘုရားမကြိတ်တဲ့အရာတွေကိုထားခဲ့ရမှာကျွန်တော်ကျမ်းသူကျမ်းသာကျမ်းသူတယောက်ကရောက်တယ်ကျွန်တော်ကပြောတယ်သူများဖို့ချစ်ကြပါနော်တန်ချင်းနဲ့ဘယ်ကြောင့်လဲတယောက်ရင်းနေအောင်ဆက်ဆံကြပါကျွန်တော်ပြောတယ်တယောက်ကရှာမောက်ဘူးလူတယောက်ကိုမောင်းရင်အရန်ပြောင်းတယ်အဲ့လိုမျိုးရှိတယ်နော်ဟောဘူးအဲ့လားဖျားတခဲမကျေဘူးဟောဦးရှာလူတယောက်ကိုမောင်းခဲ့လို့မျိုးနေနေတော့လောလိုက်တော့ဟိုပြောင်းလဲရာတခဲအဲ့လိုမျိုးမကျေဘူးအဲ့တော့တမန်တောင်းတဲ့ဆိုတာရမှာမဟုတ်ပါဘူးဖျားခင်ကပါပြောတာသူများကိုချစ်ရန်တူရီကိုချစ်ပါတော့ပြောတယ်နော်ဘုရားတခင်ခိုင်းတဲ့အရာကိုကျွန်တော်တို့အသက်ရှင်လိုက်ကျွန်တော်တို့တက်တာမှာအောင်းနေမြန်တူနိုင်တယ်ပေါ့ပေါ့အတတံပါချမ်းလဲကျွန်တော်တို့ရဲ့နှလုံးသားထဲမှာဘုရားမကြိုက်တဲ့အရာရှိတယ်ဆိုရင်ဘုရားမဝန်ဆန်ဘူးကျွန်တော်တို့အသက်ပါမှာနော်ဘုရားนี่เราจะได้เนี่ยครับเป็นเนี่ยแหละตนเราเนี่ยณลงตาแท้มาอัตตะไอ้นี่ณลงตาแท้มามนาลูชินมงชินไส้กอกชินไส้สูชินพยามาเจได้อย่างเนี้ยกูเนี่ยณลงตามาสิได้ใช่มั้ยไอ้เนี่ยมาบวนสันดอเนี่ยอยู่แล้วไม่อยากออกอัตตะစေစုချင်းစီတဲ့အတွက်ကြောင့်ဘုရားမဆန်တော့ဘူး။အဲစေစုချင်းရဲ့အချို့ကမကောင်းတဲ့အရာများ။ဘူးများလား။အတွက်ကြောင့်တော်တော်ရဲ့ဘုရားသခင်ရဲ့စကားနာတော်မယ်။မလုံးတာကနေစား။အဲတော့ကြောင့်သူလန်ချခံတိလေးအငယ်20လုံးမှာမြန်ရင်နှလုံးသားကိုဆောင်းဆောက်လို့ဘာကြောင့်ဒီနေရာမှာပဲဘုရားတည်တာ။နေလို့ရတဲ့နေရာ။အဲ့တော့ကြာဒီနေရာမှာဘုရားခင်ကိုဝတ်ပြုတဲ့ကိုယ်နှလုံးသားကပြန်ရောက်သွားတဲ့ဆိုရင်နေရာလေဘုရားခင်ကကျွန်တော်ကိုယ်ခန္ဓာကဘုရားကျောင်းမှာရှိပြီနဲ့ဆရာပြန်ရောက်သွားတဲ့ဆိုရင်ဘုရားခင်ကနေလို့မရဘူးအဲ့တော့ကြာဘုရားကျောင်းလာတဲ့ခါမှာဘာကိုလာရမယ်ပထမဆုံးနှလုံးသားကိုဆုဆောင်ရနှလုံးသားကိုဘုရားကျောင်းမှာထားရမယ်
ူတို့ဒီကဘုရားကျမ်းလာနေဘုရားကျမ်းပြည့်ရင်မလုံးမလဲဆိုတာကိုတချို့ဆိုဆင်းဆိုင်တဲ့ခါမှာဘုရားတရားဘယ်လာပဲဟောတော့အကျိုးမရှိဘူးမဆုံးတဲ့ဘယ်လိုဖြစ်လာပါလဲဘုရားကျမ်းပြည့်ရင်လည်းအကျိုးမရှိတော့မှငါမသိတော့ဘူးချင်းတော့အားကဘယ်ကနေစားတယ်ဘုရားကျမ်းဟဲ့မှာသူ့ရဲ့ဘုရားရဲ့စကားတော့ဟာယူဖို့အဆင်ပြေမရှိဘူးအတော့ကြာဘုရားကျမ်းလာဖို့ပြင်ဆင်ကြတယ်ကဘုရားသခင်ဒီနေ့မှာတနော်တမအတွက်လူချင်းတဲ့အရာများဖို့ပြီးတော့မှာစကားပြောတော့မှာအာဟုစက်ကတ်ကိုကြည့်တယ်တချို့လူတွေကတော့ဘုရားနာတဲ့ခါမှာသူများသူနာတတ်တယ်လားလည်းမကောင်းဘူးနော်ဘာသူဒီနေ့ဘုရားကျမ်းတင်လဲအရာကောင်းမှာပဲတော့တွေ့ရဆုံးပြမရမှာနာဟောင်းတယ်လို့ရှိတတ်တယ်မလိုပါဘူးမင်းအတွက်ပဲနာထောင်ပါအာမင်သူများတတ်သူများနာထောင်ပါပါဖြစ်တယ်မင်းအတွက်ပါအစာစီစားဖို့ရှိသေးတယ်အဲလိုမျိုးနဲ့ဘုရားကျမ်းတက်တယ်ဆိုရင်ဘုရားကျမ်းတက်တဲ့ပြင်ဆာကျမ်းကိုလုံးဝမရှိဘူးအဲ့တော့တန်တော်တော့ကဘုရားရဲ့စကားတော့နားထောင်အားလုံးအားလုံးဟောဖြစ်ခြင်းနော်ဘုရားရဲ့အလိုချင်းဆုံးဖြစ်ပါတယ်ဘုရားရဲ့တန်တော်တော့ကိုဖန်ဆင်းခြင်းသာပဲidea at the passing thing hallelujah hallelujah at the time no no at the time of patma chin ne phaya chin sakana thong pu ya tha khe pu ma kong ya me ko tha khe ye ya me abram ba chang le phaya ma che ye ya me phaya ni lo ya phaya ko phaya ye tu chi chin ko kha lu chin de no su ye ဖရားရဲ့အလိုတော်ကိုသိရှိဖရားပေါ်မှာစစ်ကတ်ရေးရှိကြတယ်နော်ဒုတိယချက်နေနဲ့ဖရားရဲ့စကားတော်ကိုနားထောင်ပူရလုံးလုံးလျားလက်ပတ်ဖို့မကျနားထောင်ကပောက်ချာခန့်ပြချောက်ဖတ်တဲ့ခါငေါ်ဤအကြောင်းน้อยกะตนอโลลูกะตัวดูแลลูกตาไปพระทะเคียนกะเต็มบ่อชอบผู้ใหญ่อยากเห็นเอริทีมาน้อยกะเต็มบ่อชอบผู้ใหญ่อะแค่เคจีมาละแค่ๆตรงนี้จงเคยอ่ะปฐมมาบาจงเคยอ่ะก็เลยสรอกตะคามาโมมาอยู่อ่ะทีบูคือเต็มบ่อชอบผู้ใหญ่ทีมาดูจะแช่นี่เนี่ยตรีสันอาสมละเอดิเตมบอปอมาทาโมยดีเชนเตดีวุ่ยวินดีเลยทายามาพี่เกอีมาตะเตียเชนนี่เนี่ยเป็นเลกานฉิกานอายาวีโนโนยอะตเวดอลีซินซาลงไม่ได้อาจารย์ดาปิเมโนยอะตตามาตุกาพยาตะเคงกูปิโดมาสอละตามဘုရားခိုင်တဲ့အတိုင်းသူကသင်္ဘောဆောက်တယ်လုတ်ခဲ့ brick warren ကဇီးတဲ့စာတမ်းတက်ကလေးစတယ်နှောင်းကဘုရားတခင်ရဲ့စကားကိုနားထောင်ကြတယ်နှောင်းရဲ့အတ္တမှာဘုရားကြည့်တာမျက်နှာပြူးတယ်ဘာကြောင့်လဲဘုရားခိုင်တဲ့အတိုင်းသူအာဒါခက်တဲ့နည်းနည်းဆော့လိုက်ပါအာဒါတယ်မရှိဘူးအာဒါတော့မဖြစ်နိုင်ဘူးဘုရားပြောင်းတဲ့အတိုင်းအသက်ရှင်ဟာလေလုယာဟာလေလုယာကျွန်တော်တို့ရဲ့အတ္တတာမှာဘုရားတခင်မြတ်ကြီးကိုပါခင်ဗျာဘုရားပြောင်းတဲ့အတိုင်းဖြစ်နေလူများကအားတယ်လို့ပြောင်းပြီးစားမရှိဘူးအတော့ကြောင့်ကျွန်တော်ကလောကအရာများနဲ့ဆွလွတ်ဖို့တော့အဲ့နိုင်တယ်ဆိုအနေအထားဆန်းတယ်အရင်ဆုံးမှဆိုတော့လေဒီကိုပုံမှန်နားထောင်ရတယ်ဘုသူတာအများကြီးရတယ်ဟောဒါပြီးမဲ့အဲ့ဒီရကကျွန်တော်ဝိညာဉ်ရဝိညာဉ်ကြီးရမှာ6တွေ့စီအဲ့တော့ကျွန်တော်လေဒီနားမထောင်တော့ဘူးနောက်မျိုးသမီးကစစ်ထုတ်တယ်စစ်ထုတ်တဲ့အခါမှာ FM ကိုခွင့်တက်တဲ့ရခါလဲအာကျွန်တော်ဝိညာဉ်ကြီးလို့6တွေ့စီလက်အဲ့ဒါနဲ့မဖွင့်နဲ့တော့ဘုရားတခြင်းမနာတော့
ဖရာအယူနဲ့ယူလိုက်တယ်ကျွန်တော်အခုမှကျွန်တော်ယူရတာသာသာလူရက်တလာလို့ပဲပျောက်ပျက်ပြစ်ဆက်မရှိပါဘူးနော်လူအရင်ဈေးလိုက်လူအရင်ခုံလိုက်နေကားလိုက်နေဖရာအတွက်ရှိအဲ့ဒီမှာကျွန်တော်လို့ဖရာတကယ်အလိုတော်တိုင်းဖြစ်စီစကားကိုနားထောင်တဲ့ခါမှာကျွန်တော်တို့မတော်တတ်တဲ့အရာများကျွန်တော်တို့မသိတဲ့အရာများကိုဗျာတခါချင်းများဖွင့်ပြတာအာမင်ဟာလေလုယာအာလေလုယာတို့ကြာဖရာဖြစ်စကားတော်နားထောင်ဝယ်မှန်ပါနောဤကတဲဘောကြီးနိမ့်ချီဆောက်ခဲ့အမတာမကြီးတယ်ခက်တယ်ဖရာတခင်ကကတိတော်ပြောခဲ့တဲ့အတွက်ကြောင့်ဘုရားခင်ကကတိပြီးတဲ့ဘုရားပြည့်တဲ့သူကအထင်သာတဲ့ခါမှာထင်ရောက်တဲ့ခါမှာကြီးကြီးတာဘုရားရဲ့စကားတော်ဤကနာထောင်တဲ့သူတံပါသူရခဲ့တယ်လေသူတို့မိသားစုကကြီးကြီးချင်းကနေစီးနေချင်းကကဲချင်းကိုအာလလူးယာနဲ့တကားဘုရားတစ်ခင်ရဲ့စကားဘုရားခင်အမေကိုပါခိုက်တယ်။ကျွန်တော်တမတော့ပါတာဝန်ပြီးခဲ့တယ်။ဒါကြောင့်လည်းဒီလိုပါဘူး။ကိုပြီးကြတယ်။ကိုတာဝန်ကိုတည်တယ်မလားကိုစိတ်အဲမှာဆက်ဆက်မတည်းမတည်ဘူး။ဒီလားလို့ပြောမှတည်တာပဲကျွန်တော်တာဝန်ကဒါပဲ။ဘုရားသခင်ကဒါခိုက်တာသူလားကကျွန်တော်တို့ကြည့်ကြတာ။ကျွန်တော်ရှင်ဘုရားခင်က Gospel တော့ကိုခိုက်တာကိုနပြောတယ်ဗျ။အစားမှနော်လေသင်္ချင်ပြောတိတ်မတော်ချင်းကျွန်တော်အားတန်တယ်လို့ပြောကျွန်တော်ပြီးပါဒါပြင်ဘုရားတခင်ခိုင်းတဲ့ညာကျွန်တော်တော်တဲ့ခါမှာညာပြန်လို့အတဲ့နေရာမှာကိုနေဖို့ကိုပြောဒီမြန်ကောင်းဒီအော်စီရောက်တဲ့ခါမှာကိုလိုပဲမြန်ဖို့တဲ့လို့တရားမှမရှိဘူးသူ့ဖို့တဲ့လို့တရားမှမရှိဘူးဒါပြင်ဘုရားခင်ပါစီမှာအမြင်ပြတယ်မြင်တွားရတယ်ဘုရားဘုရားရဲ့စကားနာတော်ကျွန်တော်တို့အတွက်လိုအပ်တဲ့အရာနော်ဘာဝစီဦးကြည့်တယ်ဘုရားမကြောက်ပါနဲ့ဘုရားအာနမအာမနာပါနဲ့ဘုရားစကားနာတော်ဟာလေလုယာကျွန်တော်တို့တခါတလေကြအာနာတတ်နော်ဘုရားအာဒါရဲ့အတွက်ကျွန်တော်အတွက်ကြေးလွင်နေအာဒါကဖို့တော့ဆစ်စာဖြစ်အခါကတာနဲ့နေရတဲ့တာမှာတက်တဆာကောင်းကြီးဇာလာနေတယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။အိုးဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။အိုးဟာရှိမီကတ်ဆမကတ်စတိကတ်စတိ။ဟာလေလုယာ။ဟာရှိမီကတ်ဆမကတ်စတိ။ဟာလေလုယာ။အဲ့တော့ကြာဘုရားတခင်ရဲ့စကားနာထောင်တဲ့ခါမှာအတိုးတွေတော့ကိုကျန်စာထဲမှာဖတ်လိုက်ဦးမယ်။ဒီအရာတွေကဘုရားခင်ကရောက်တဲ့နေရာမှာအော်စီနိုင်ငံမှာပါဒီရောက်ထားတဲ့စကားအားဖြင့်တော့ကြာကျွန်တော်ဖတ်ပြချင်တယ်တရားဟောရခြင်းအဟန်တိတ္ကနီအငယ်ဆက်လျက်ချဖြစ်တယ်ခေါ်နာရတဲ့နေရာမှာဒါမို့သဘောတူတဲ့နေရာပဲဖြစ်ဖြစ်ကိုယ်အတွက်ဖြစ်တဲ့ဆိုတဲ့နေရာပဲဖြစ်ဖြစ်အာမင်စိတ်တော်ထိုးပါအာမင်ဒီမှာကျွန်တော်ကျမ်းစာဖတ်ပြလိုက်ပါမယ်ဇနီငါစင်စုတမရတော်ပြည့်ညတ်တော်ကိုတည်နေဆောင်ရွက်ခြင်းငါတည်နေဖရာတခင်ဘာဝဖရာ၏စကားတော်ကိုစိစိနားထောင်နေတည်နေဖရာတခင်ဘာဝဖရာသည်လူမျိုးတကားတို့ထက်တင့်ကိုချီးမြှောက်တော်မူမည်တည်နေဖရာတခင်ဘာဝဖရာ၏စကားတော်ကိုနားထောင်နေတင့်အပေါ်မှာတေရောင်းတန်တော်ကောင်းချင်မင်္ဂလာမြတ်ဟောမောကတင်ဒီမြူနိုင်မင်္ဂလာစီလင်းမြေအာမင်ဒေါ်နိုင်မင်္ဂလာစီလင်းမြေသာသမီများအဖေအတ္တနာမြတ်အတ္တနာအားဖြင့်လကောပရိသန်ဖောတောတာငေအားဖြင့်လကောသူနွားအစီဖောအားဖြင့်လကောမင်္ဂလာစီလင်းမြေပင်တော်နဲ့လကောမုံနေတော့ဖွန်နိုင်လကောမင်္ဂလာစီလင်းလင်းမေမိမိအင်းထဲတော်ဝင်တော်ဟာမင်္ဂလာစီလင်းမေပြေတော်ထွက်တော်ဟာမင်္ဂလာစီလင်းမေ
Then the pen night card all on to do the ten minutes ma night. Our PI done can see the room. To do the land deep in, then see the other, la dole, land on a tray pin, then see my pizza lay me. Then even the ten and the gong, then be ya ya and the gong. Our PI then for my main last.Zhao Shi Cheng a Ming Ro Mu Me, then if Pia Tekin Tawra Pia Pi Ro Mu Ro Pi Na, then Gu Gong Chi Ming La Pi Ro Mu Me, then if Pia Tekin Tawra Pia Yi, Bien Ro Ro Gu Song Seu Yue, Lan Ro Ro Man Lai, Tawra Pia Cheng Su Chen Tai, then Gu Gu Ro A Pu Tan Sen Do A Miu A Se Me, Pi Si Ro Mu Me, then if Tawra Pia Yi Nama Ro Pin,Oh, what the mochin, Kaya di ho, Lumu, cutting out the ting and joy, Tinko, Jiao Jun, Jalen man. Our Piadi, then a pitching a movie of a Ting Sudo Modo be night. O Sabisi, Tatami, Risan at Wapua, Miatina, Miago, Dre was your moon man. Our Piadi, a chintan ma, then it be night, Moo your si ching a la call.Then Pulia Night Gong GP Chen Nala Gong Wanda Tainti Udo Mu Gong Kenko Pondo Mu Me Then the Lu Miu Mia Doa Chia Doa Kuen Si Deng Me Dudo Di Tena Chia Doa Kuen Ma Si Hawa Pia Di Tengku Ami Ma Pisi Be Gong Pisi Do Mu Da Pin Then the out night money be upon night, Tania Queen Ceiling me. Zanning a sense to the tenant, Piat can tower Piai, Bimia Dodo, who Jen Song Siching a Natong Lien Lego. Zanning a sense to the Sagado Lama Treasury, Leia Bed, Leway Bed Romanway, Acha the Bado, Piana do Lajoy.What my people be kneeling the call to the Lord Jehovah kind of let me. Amen. The Adi, the Abba, the Lunia Yamale, Pia, the King, the Ghana. Amen. May in my country, she Yachi, yes, Ghana. Amen. Lord Niyama, Ponti Yachi, the Son, Pia, the Ghana, the Abba, the attendant, the Apollos.Amen. A hoaching ma, they namale woman seen the woman yatta. They out here see the hammer. They let him up meditation all night. They had the king at the apple, must not at the night. Ba, popia chin the lay. Ba, sulu the lay sula. The chance I could pass a pair of things. They are a pair of things. They all see my seed there. Zoom tea to their to the crazy same.不要他的，不要他的，张哥，那样对，光几批的，但是不带眼光几批人，张哥，那不要去发的。妈，那要去哪家？不要，不要那，不要那么聪明，你后边妈，输住的才是，阿虎的妈拍的光几的，三千的比他输住的多少？不要也光几个。阿青嘛，双环。阿屁股弯翘不细的水，青嘛双环。哎呀，落开的呀，不细的水啊，不值钱，落吧。哎呀，什么都也得咱们管的了。阿勒路，阿勒路，我都舍得那地方死。阿勒路呀，阿龙嘛在这地方，我都嘛怕耶，那个怕了。